social media လည်းတိုက်မယ်ကျွန်တော် live တွေမလွှင့်ပဲနဲ့အကြိုင်ငုတ်ပြီးနေတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ခုနပြောသလိုပေါ့ social media ကနေပြီးတော့ကျွန်တော်တို့ကဂျန်သူကိုခြေပါတဲ့တုတ်ပြန်ချက်တွေပေးတဲ့အခါမှာအာဒီကောင် live ပဲလွှင့်နေရလားစစ်မတိုက်ဘူးလားဘာညာကိုယ့်ရဲ့တရင်တဖွဲ့တွေကပါကိုယ့်ကိုပြောလာတဲ့ခါကျတော့ကျွန်တော်တို့လည်းလူငယ်ပဲရမုံငွေလိုလို့သာ live လွှင့်ရတာအားနေလို့ live ပြောနေတဲ့ကောင်တွေမဟုတ်ဘူးအဲ့ရတယ်ဘယ်လိုရှက်တာပေါ့ရှက်တော့ကိုကလည်း live မလွှင့်ဖြစ်တော့ဘူးရမုံငွေလည်းသိမ့်မရှာဖြစ်တော့ဘူးဆိုတော့ပြီးခဲ့တဲ့6လခွဲမြို့ထဲမှာနေခဲ့တဲ့တိုက်ပွဲတွေမှာဘက်အကျွေး20ကျော်သိန်း20ကျော်เนาะဘက်အကျွေး30ကျော်တင်သွားတယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်ကြည့်ရမှာတော့ဒီကိုဇွဲရဲ့ live လေးပဲဖြစ်ပါတယ်เนาะအဲ့တော့ကိုဇွဲရဲ့ live ထဲမှာသူ့ရဲ့ခန်းစားချက်တွေရေဖွင့်ထားတာတွေရှိပါတယ်เนาะအဲ့တော့ဒီတော်လိုင်းကြီးနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းဘယ်ခြေနေတိရောက်နေပြီလဲဆိုတာသူသုံးတက်ထားတဲ့ဟာလေးရှိပါတယ်เนาะအဲ့တော့သူ့ရဲ့ဒီစကားဆတွေကပေါ့เนาะသူ့ရဲ့နာမည်ကိုအသုံးပြုပြီးတော့ဘယ်လိုမျိုးဝါဒဖြန့်ပြီးသူ့တိုက်ခိုက်နေလဲဆိုတဲ့အကြောင်းတွေရဲ့အခြားအကြောင်းနှောင့်များစွာသူပြောထားတာဖြစ်ပါတယ်เนาะအဲ့တော့သူဘာတွေပြောလဲကျွန်တော်တခြားတော့တောင်းမှ reaction လုပ်ကြည့်လိုက်เนาะကျွန်တော်မြင်တာပေါ့နော်လူလူတွေလည်းဒီကျွန်တော်တို့ပြည်သူလူထုတွေလည်းဒီဒေါ်လာရေးနဲ့ပတ်သက်လို့စိတ်တက်ကြစရာတွေတော့တိတ်တော့မရှိပါဘူး။တခါတည်းကတော့ကစားတွေဖြစ်တာလွဲနေပေါ့။ဒီကချင်မှာဆိုရင်လည်းအခုဆိုရင်လည်းတော်တော်လေးကိုသိမ့်ပိုက် AD ကများလာတယ်အားကောင်းတယ်အဲ appreciate ဖြစ်တယ်ဝမ်းသာတယ်။ရခိုင်မှာဆိုလည်းတော်တော်လေးကိုသိမ့်ပိုက်နေမြေတွေများလာတယ်အောင်မြင်မှုတွေရတယ်။အဲဒါတကယ်နိုင်ငံရေးအရေးဆိုတဲ့အတွက်ကြောင့်မို့အရေးထက်စစ်ရေးအရေးတွေကောင်းတယ်ပေါ့။ဟော KND မှာဆိုလည်းကောင်းတယ်အပပမှာကောင်းလာကြတယ်ပေါ့။ရှမ်းမြောက်လည်းကောင်းတယ်အဲကရင်လည်းကောင်းတယ်နောက်ထပ်ဒီထက်ပိုကောင်းတဲ့အလုပ်တွေလည်းဖြစ်လာဖို့အများကြီးရှိတယ်အဲ့တော့ကျွန်တော်တို့အဓိကကတော့လူထုတွေကဟိုတချို့စီရေးအကြောင်းအရာတွေကိုတည်တည်တိထိုက်တာအထက်ပိုတိကျင်တဲ့အခါကျတော့ဆက်စုတလို့ဖြစ်တာပေါ့ဆက်စုတလို့ဖြစ်ပြီးတော့မှဝင်ရောက်ဆွတ်ဖက်တဲ့အစ်အင်းတွေဖြစ်တာပေါ့ဗျာအဲ့တော့တချို့ထောက်ဖို့တွေလည်းအလိုပဲဒီထောက်ဖို့ရန်မုံငွေရဖို့ဆိုတော့ကိစ္စတစ်ခုနဲ့တင်းတဖွဲ့တွေနဲ့ထက်တဲ့ဝုံပေါင်းတင်းတယ်ဒါကတော့ကောင်းတဲ့အချက်ပါအဲအနေမှာမလူလားအပ်ဖဲနဲ့ထောက်ဖို့ချင်းချင်းပါဝါတိုင်းတာလေး तू ကပူတည်တယ်ငါကပူတည်တယ် तू ကပူချုံးဝင်တယ်ငါကပူချုံးဝင်တယ်ဒီလိုအေးပါခြင်းနဲ့တော်အောင်သုကြည်ပြောတယ်လို့အေးပါခြင်းနဲ့အကြောင်းအရာတွေကြောင့်အဖြစ်ဖြစ်နဲ့ကောင်းတဲ့လက္ခဏာနေပြီးတော့မှနှုတ်လက္ခဏာဘက်ကိုပြလာတာတွေလည်းရှိတယ်အဲ့ဒါဘာလဲလဲဆိုတော့ပို့ပြီးတော့မှ information ဥချင်းလာတယ်ပူတည်လာတယ်ပို့တက်လာတယ်အဲအနေမှာတစ်ဆင့်အတ္တတွေပါလာပြီးတော့မှဒါကိုလှုပ်လိုက်ပါလားဟိုအောင်လှုပ်လိုက်ပါလားဒါဖြစ်လိုက်ပါလားဟိုအောင်ဖြစ်လိုက်ပါလားဆိုပြီးတော့มาဖြစ်လာတယ်ပြီးလို့ရှင်လဲဟိုတော်လန်ရေးဆိုတဲ့ဟာကိုရှေ့ရှုတာထက်ငါအပွဲငါလုံးနေတဲ့အလုပ်ဆိုတဲ့အရာတွေကိုရှေ့ရှုပြီးတော့มาငါဖြစ်ချင်တဲ့ဟာတွေဖြစ်လာပြီးတဲ့နောက်မှာတော့အနှုတ်ဘက်ကိုဆောင်လာတယ်အဲ့ဒါလေးတွေဟိုနည်းနည်းလျှော့ရင်တော့ကျွန်တော်တို့တော်လန်ရေးအဖွဲ့အစည်းတွေနေနဲ့တော်တော်ကောင်းမယ်လို့ထင်တယ်ဘာဖြစ်တော့ဒီခါလေးကြာရင်ဒီစကားစဆိုင်ဝါးတွေကစကားစပြောရင်လူတို့ကမယုံပင်မဲ့စကားစဆိုင်ဝါးကိုအခြေခံပြီးတော့มาပုံကိုရေးမကျင်တဲ့ချက်ပါပေါင်းပြီးတော့มาတိုက်ခိုက်တာကြတော့တော်လိုင်းရေးဖွဲ့စည်းတွေကလည်းဖြစ်တယ်ပေါင်းပြီးတော့လည်းတိုက်ခိုက်တယ်ဆိုတော့မကောင်းဘောเนาะဥမာနောက်တစ်ခုကျွန်တော်အနည်းဆက်ဆုံးပြောရမယ်ဆိုလို့ချင်းကိုဇွဲရတဲ့ဒါကြောင့်ဖြစ်ရှင်းတာမဟုတ်ဖြစ်ရှင်းစရာလည်းမလိုဘူးဒါတွေကဟိုပေါက်လို့ပဲစားတယ်အချိန်တန်ကြရင်သူ့ဘောဟိုလွင့်ထွက်သွားမယ့်အရာတွေပေါ့เนาะအဲကျွန်တော်ဖြစ်ရှင်းတာတော့မဟုတ်ဒါပေမဲ့အနည်းဆက်ဆုံးပြောပြတာဥမာဘလို့ဟာလဲဆိုတော့ကိုဇွဲကအဲဒီအချိန်မှာကဟိုကျွန်တော်တို့စီရင်နိုင်ငံရေးဝိုင်းပြီးတော့မှထိုးနှက်ချက်တွေများနေတဲ့အချိန်မှာပေါ့เนาะဒီလိုမျိုးဒီကိုဇွဲကရဲဘော်အင်အား150နဲ့PGM မှာဝင်သွားတယ်သိန်းဘယ်လောက်လဲကိုကြပတ်သိန်း40ဟေးဟုတ်သိန်း400သိန်း40ပတ်သိန်း400သိန်း40တော့မဟုတ်ပါပတ်သိန်း400လား40လားမသိဘူးဗျာပတ်သိန်း400လားအဲပတ်သိန်း400လားပတ်သိန်း40လားမသိဘူးရသွားတယ်ပေါ့ရသွားတယ်ပေါ့အဲကျွန်တော်လည်းရတယ်ကိုကြက်လည်းရတယ်ဦးတန်လည်းရတယ်လို့ပေါ့ရသွားတယ်ပေါ့ရပြီကျွန်တော်တို့ PGM ထဲကိုဝင်သွားတယ်ပေါ့ဟုတ်တာဒါကရန်သူဘက်ကပြောတယ်ဆိုရင်တော့လူထုကစိတ်လဲယုံမှာမဟုတ်ဘူးဇဝေဇဝါဖြစ်မှာလည်းမဟုတ်ဘူးဒါပေမဲ့တော်လန်ရေးမှာထောက်ဖို့အဖွဲ့အမိခံထားတဲ့အဖွဲ့တစ်ဖွဲ့ရနေပြီးတော့မှเออด่าบลูก็มาปกโกยไม่จินได้หรอล่ะบาล่ะดิโลตะคุกๆป่ะเปียไอ้น่ะเนี่ยปะทะไปแล้วมาเออดีตะทิ้งจ้าเด้ห่อล่ะหม่อล่ะไม่ตีอูโหบาญาโซไปแล้วมาเอ้ยตะเนี่ยตินโลตินน่ะลูกเปียวเด้เออๆเอ้ยโลบ่ตินจ้าเด้ป่ะพี่เห็นแล้วดอลลาร์ไอ้ภွေซี้ดิแท้ก็หลูดิก็แลเฮ้กูซวยก็ดีโลเว้ยนี่โนจ้าล่ะบาญาโซไปแล้วตะทิ้งไปจินน่ะล่ะอปุ๊ชจินน่ะล่ะไม่ตีอูไลค์แชร์หลุดเด้ป่ะเปียเออไอ้หลูမျိုးอาจารย์ญาดิจ้ะรอบาแล้วสรอกอนุลักษณะอนุลักษณะส่องน่ะป่ะเนาะบลูก็မကောင်းလေနော်ဘယ်လိုပြောရမလဲရန်သူကပြောတယ်ဆိုရင်တော့ပြဿနာမရှိပြင်မဲ့တော်လန်ရေးလို့ကိုကိုအမိခံထားပြီးတော့မှတော်လန်ရေးသမားစစ်လားမစစ်လားတော့ကျွန်တော်လည်းမသိဘူးပေါ့နော်အဲအဲ့လိုမျိုးလူတွေကနေပြီးတော့မှပို့ပြောဒီပြောပြောပြီးလို့ရှင်လဲ information တွေရှောက်ပို့အဲဒီလိုမျိုးလည်းရှိတယ်တခါကြရင်တခြားတရင်တက်ဖွဲ့ရနေရဲဘော်တချို့ကလည်းကျွန်တော်နဲ့တော့မတွေ့ဘူးပါဘူးပတ်သက်မပတ်သက်ကြမပတ်သက်ဘူးပေါ့ဒါပေမဲ့ဘာလို့မကျင်တဲ့ချက်ရှိတယ်မသိဘူးအဲအဲ့လိုမျိုးတွေไลฟ์ပြောတာတွေလည်းရှိတယ်ပေါ့ဒါတွေကတော့မကောင်းဘူးဗျာကျွန်တော်တို့ဒေါ်လာအင်အားစုတွေစီစီလုံးလုံးနဲ့ညီညွတ်ညွတ်နဲ့တန်းတန်းပြင်ပြင်နဲ့ဟို
နေနိုင်တော့ကောင်းဆုံးရန်သူထိုးပေါက်လို့မရဘူးပေါ့ကျွန်တော်တို့ခြံစည်းရိုးကမလုံဘူးဆိုရင်တော့စကားစကားဆိုရှယ်မီဒီယာမှာ site ဝါကိုစနစ်တကျထည့်သူတို့ကအချိန်နဲ့အလုံးနဲ့နာယီနဲ့ကိုဘယ်ကောင်ဘလို့နိုင်ငံရေးအရာဖြိုချဖြစ်ကြမယ်ဘယ်ကောင်ဘလို့စစ်ရေးအရာဖြိုချဖြစ်ကြမယ်သူတို့ကရည်ရွယ်ချက်ရှိရှိလုပ်နေတဲ့အပေါ်မှာသူတို့အလုပ်သူတို့လုပ်တာပြဿနာမရှိဘူးသူတို့လည်းသူတို့လုပ်သူတို့လုပ်တာပေါ့အဲ့ဒါကိုအဲ့ဒီအချက်လက်တွေကိုအခြေပြုပြီးတော့မှကျွန်တော်တို့တော်လိုင်းအင်အားစုတို့ပြောတဲ့သူတွေရပါလိုက်လုတာပေါ့ဟိုပုံကိုရေးမကျင်တတ်တာလားပါလားတော့မသိအဲ့လိုမျိုးကြောင့်မကောင်းပေါ့နောက်တစ်ခုဥပမာအနည်းဆုံးခုနဟာတစ်ခုနောက်တစ်ခုလည်းအဲ့လိုပေါ့အဲရန်သူဘက်ကကျွန်တော်ငဇွဲပါဖြစ်တယ်ညာဖြစ်တယ်ဒါပုံကိုရေးနှိမ့်ကွတာပေါ့အနှိမ့်ကွပြီးခေါ်တဲ့အတုံးနှုံပေါ့ငဇွဲပါညာကျွန်တော်တို့ကငဇွဲခေါ်ခေါ်မောင်ဇွဲခေါ်ခေါ်ဘာခေါ်ခေါ်ဘာခံစားချက်မှမရှိဘူးသိတာဟဲ့အောင်လို့ခေါ်လဲဘာမှမဖြစ်ဘူးဘလို့မှမခံစားဘူးကြာသိတာဂရုလည်းမဆိုင်ဘူးဒါပေမဲ့ကိုတော်လည်းအင်အားစုတွေကပါဟိုခိုင်ကြရင်ဟိုငဇွဲတို့ဘာတို့ညာတို့ခေါ်ချင်တယ်လို့လို့ဘာလို့လို့လေးတွေပေါ့ဗျာရှေ့နေတော့မခေါ်ရဲပါဘူးပဲကောင်မတော့ခေါ်တာတော့မတွေ့ဘူးရဲမာတို့လည်းကျွန်တော်မထင်ဘူးဒါပေမဲ့နောက်ွယ်မှာရှောက်ခေါ်တာလေးတွေဗာလေးတွေရှိတယ်အေးအဲ့အနေမှာတဆင့်အချာဘူးနာဝလေးတွေကိုငါကိုရီကိုသွေးကျင်တဲ့စိတ်တစ်ခုတည်းနဲ့ဟိုရှောက်ပြီးတော့မှပြောတာနေပြီးတော့မှအနှုတ်လက္ခဏာတွေစောင်းတာပေါ့တော်လန်ရေးအတွက်အနှုတ်လက္ခဏာပဲစောင်းတယ်ဘာမှအကျိုးမဖြစ်ထုံးအဲ့တော့အဲ့ဒါတွေလုံးမဲ့စားကျွန်တော်တို့ခြံစည်းရိုးကိုခိုင်ခိုင်မာမာချစ်ချစ်လေးလေးအတူတကွနော်ဖြစ်ဆက်တဲ့နေရာဖြစ်ဆက်တိုက်ခိုက်တဲ့နေရာတိုက်ခိုက်အမျိုးမျိုးပေါ့တိဆောက်တဲ့နေရာတိဆောက်ပေါ့ဒါဒေါ်လန်ရေးဆိုတဲ့အခန်းကဏ္ဍကလည်းကျေပြန့်နေတယ်အများကြီးတိဆောက်တဲ့သူတိဆောက်တိုက်ခိုက်တဲ့သူတိုက်ခိုက်အများကြီးလောရတာ哦အဲ့တော့သူ့လို့သူ့လို့ကိုလို့ကိုလို့တူတာတွေပေါင်းလို့မတူတာတွေခွဲလို့ခြံစည်းကိုခိုင်ခိုင်မာမာဆိုရင်တော့ပို့ပြီးကောင်းတာပေါ့အဲဝေဖန်ထောက်ပြတဲ့အခါလေးကြောက်လို့ချင်းနေပြပြသားသားပဲဝေဖန်ထောက်ပြဒါပေမဲ့ဝေဖန်ထောက်ပြတာနဲ့ရှုပ်ချပုတ်ခတ်တာပုတ်ခတ်ရှုပ်ချတာနဲ့ကမတူဘူးဝေဖန်ထောက်ပြတယ်ဆိုတော့သူ့မှာအချက်လက်ပါတယ်အချက်လက်ပါတယ်ဝေဖန်ထောက်ပြချက်တွေမှာအဲ့ဒီဝေဖန်ထောက်ပြချက်တွေကိုတစ်ဖက်ကနားထောင်နေဆိုလို့ရှိလို့ရှင်ကောင်းသောအရာတွေပဲဆက်ဖြစ်ဖို့အလားအလာရှိတယ်။ပြစ်တင်ရှုတ်ချတာကြတော့ခိုင်လုံတဲ့သက်တွေအချက်လက်မရှိဘဲနဲ့ပုတ်လို့ပဲစားပြောတာပေါ့။အဲ့တော့ကြားတဲ့သူလည်းမကောင်းပြောတဲ့သူလည်းမကောင်းဒါကြတော့အနှုတ်ဘက်ကိုစောင်းတာပေါ့ဒီလုပ်တွေကြတော့တိတ်မလုပ်တင်ဘူးလို့ကျွန်တော်ကတော့ထင်တယ်ပေါ့။အဲ့ဒီလိုမျိုးတွေပေါ့။ခွေးတွေကတော့ကိုယ်စွဲကိုကြောက်နေလို့မဟုတ်တာပြောပြီးတက်ခိုက်တာ။အဲ့ဒါတော့အမှန်ကန်ဆုံးပေါ့ဗျာ။ကျွန်တော်တို့ကဒီပုံမှာလည်းတိုက်တယ်မြေပြင်မှာလည်းတိုက်တယ်အဲ့ဒါကြောင့်မို့စစ်ကောင်စီကတော့ကြောက်တာပေါ့ဒါပေမဲ့ဆိုတော့ကျွန်တော်တို့ social media ကဘယ်လောက်ထိအရေးကြီးလဲသတင်းဌာနရဲ့လှုပ်ဆောင်မှုကဘယ်လောက်ထိအရေးကြီးလဲဆိုတဲ့အခန်းကဏ္ဍကျွန်တော်အိန္ဒိယကားလေးတကားကြည့်ဘူးတဲ့အဲ့ဒီကားလေးထဲမှာသူတို့ကဒီအိန္ဒိယမှာစီရီယန်ပေါ့အနည်းသက်ဆုံးပြောမယ်ဆိုစီရီယန်လှုပ်ဖို့တနိုင်ငံလုံးအတိုင်းအတာကိုလှိုးဆော်ဖို့အတွက်အဲ့ဒီအခါမှာလှိုးဆော်ခွင့်မရှိဘူးလို့ဆိုခွင့်မရှိဘူးအင်္ဂလိပ်လက်ထက်ကနေပြီးအိန္ဒိယကလွတ်လပ်ရေးယူဖို့ပေါ့လို့ဆိုခွင့်မရှိဘူးကြည်ပူးကြမှာပါတချို့လို့ဆိုခွင့်မရှိတဲ့အခါကျတော့ဒီလူထုကနေပြီးတော့မှ public ကိုဒီဈေးထဲထွက်ပြီးပြောတာတွေအကျိုးဖြစ်ထုံးတယ်ဒါပေမဲ့အဲ့ထက်အကျိုးဖြစ်ထုံးတာ social media ပေါ့အဲ့ဒီခေတ်မှာတော့ radio ပေါ့အဲ့ဒီ radio ကနေပြီးတော့အဲ့ဒီចောင်းသားတွေကဥဆောင်ပြီးတော့မှလှုပ်လိုက်တဲ့အခါလွတ်လပ်ရေးရဲ့တောက်တိုင်တစ်ခုအနေနဲ့တောင်မှအောင်မြင်မှုရရှိအဲ့တော့ကျွန်တော်တို့ကမြေပြင်မှာလည်းတိုက်ခိုက်ရမယ်အားတဲ့အခါတွေမှာလည်းရန်သူရဲ့မဟုတ်မှန် site ဝါးတွေကိုခြေဖြတ်ကြမယ်ကျွန်တော်တို့တော်လန်ရေးပုံမှုရှေ့ရောက်ဖို့အတွက်ဟိုတော်လန်ရေးရှေ့ရောက်ဖို့အတွက်ဘယ်လိုပြောရမလဲနှိုးဆော်ရမယ်တိုက်တွန်းရမယ်တော်လန်ရေးအမူအနှစ်တွေပြန်ပြီးတော့မှပြောပြရမယ်အဲနောက်တဲ့ generation တွေဒီအာဏာရှင်စနစ်မပြုတ်မကြမချင်းလက်နက်ကိုင်လာအောင်လို့လူထုကိုစစ်ရေးအသည့်နိုင်ငံရေးအသည့်အမြဲတမ်းကျွန်တော်တို့အားရင်အားသလောက်ပေးနေရမယ်ဒါက social media မှာအားလာပါတားလာပါ TikTok ဖြင့်လှုပ်ကပြနေတာလည်းမဟုတ်ဘူးသိလား TikTok ဖြင့်လှုပ်ကပြနေတာတော့တချို့ကအလကားကပြနေတာမဟုတ်ဘူးပတ်စံရလို့ကပြနေတယ်သူ့လို့သူရှေ့ရဟုတ်တယ်အဲ့တော့ကျွန်တော်တို့လည်း live လွှင့်ပြီးတော့မှပြောရဲဆိုရဲဘာညာဆိုတာအားလို့လုံနေရလဲမဟုတ်ပျော်လို့လုံနေရလဲမဟုတ်သိလားအလကားအားချောင်းနေရလဲမဟုတ်ခုနပြောသလိုကျွန်တော်တို့မြေပြင်မှာလည်းတိုက်ခိုက်ရမယ်ဝေဟင်မှာလည်းတိုက်ခိုက်ရမယ်စစ်ကောင်စီကကျွန်တော်တို့ဘယ်လိုလုပ်လဲမြေပြင်မှာလည်းပြည့်ပြည့်တသားချိန်မုန်းတယ်ဝေဟင်ဒီလေတိုက်ပွဲလို့ပြောလို့ရတာပေါ့ social media တိုက်ပွဲမှာတယ် voice out လုပ်တယ် social media အားဖြင့်တိုက်ခိုက်တယ်သူတို့စနစ်တကျထင်းနေထင်းနေဖွဲ့ပြီးတော့ကိုသူတို့ဘက်ကငွေကြေးအကုန်ကြအများကြီးခံပြီးတော့ဟိုလှုပ်တာပေါ့အဲ့လိုမျိုးဆိုတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကလည်းဒါကိုလောက်ကမှာအဲ့တော့စစ်ကောင်စီကကျွန်တော်ကိုကြောက်တယ်ဗျပုံဝင်လင်းလင်းပြောရင်ဘာလို့ကြောက်တာလဲကျွန်တော်တို့ကမြေပြင်မှာဆိုရင်လည်းကြားပြူစစ်ကြောင်းနဲ့ရင်ဆိုင်မှုတဲ့တရင်တစ်ဖွဲ့တိုင်းစစ်ကောင်စီဘက်ကတရင်တစ်ဖွဲ့တိုင်းဘယ်လောက်ရင်ဆိုင်ရခက်လဲဆိုတာကိုကောင်းကောင်းသိကြမှာအဲ့တော့မြေပြင်မှာလည်းဒီလိုဖြစ်သလိုလေးပေါ်မှာလည်းကိုယ်စွဲနဲ့စကားစစ်ထိုးတဲ့အခါဘယ်လောက်သူတို့ဆောက်ချက်ကွဲလဲဘယ်လောက်ထိသူတို့ရဲ့စိုက်ဝါးတွေပျက်စီးသွားလဲဘယ်လောက်ထိသူတို့ရဲ့လှိုးဆော်မှုတွေပျက်စီးသွားလဲဘလောက်ထိသူတို့ရဲ့ရည်ရွယ်ချက်တွေပျက်စီးသွားလဲဆိုတာသူတို့ကောင်းကောင်းသိတယ်အဲ့ဒီအတွက်ကြောင့်မို့ကျွန်တော်လေပေါ်မှာဆိုရင်လေကိုမသိတဲ့ကို့အကြောင်းပေါ့ကို့အကြောင်းမဟုတ်တဲ့ကို့အကြောင်းတွေကိုပြောပြီးတော့မှတိုက်ခိုက်မှာပဲအဲပြီးခဲ့တဲ့တိုက်ပွဲမှာဆိုရင်လေဟိုဘယ်လိုပြောရမလဲကိုဇွဲက
ကိုဇွဲရဲ့ရဲဘော်ရောက်40ကအဖမ်းခံရတယ်လေဘင်းဖြတ်ပြီးတော့မှတက်ခံရတယ်20 20ကိုစစ်ကောင်စီကဖမ်းထားတယ်ကိုဇွဲရထွက်ပြေးသွားတယ်ကြောက်လုံးကြီးမှာအယောက်60ကျော်နဲ့ဖမ်းမိသွားတယ်အဲ့ဒီမှာကိုဇွဲရစစ်ကောင်စီနဲ့ညှိပြီးတော့မှထွက်ပြေးသွားတယ်မဲဆောက်ရောက်သွားတယ်ဘန်ကောက်ရောက်သွားတယ်အဲ့ဒီလိုမျိုးတွေပေါ့အဲ့တော့အော်ညှိနိုင်မှာညှိလို့ရမှာပေါ့သူ့အဖေကစစ်သားပဲဟိုဘာညာအဲ့အဲ့လိုမျိုးစစ်ကောင်စီကနေစနစ်တကျဇလန်းတပုတ်လိုပဲရေးပြီးတော့မှပြောတယ်အဲ့အဲ့ဒါကိုကိုဘကလူတွေကလည်းတန်ယောင်လိုက်ပြီးတော့ငဇွဲပေါ့မဲဆောက်မှာတွေ့တာဒီကြံတော့ကဘဲဟိုသွားနေတာတွေဘာတွေအဲ့လိုမျိုးအစုံပဲဗျာသိလားအဲ့လိုမျိုးတွေပြောကြတယ်ဗျာတိလားအဲ့ဒါကပါလဲဆိုတော့ခုနပြောသလိုစစ်ကောင်စီကစနစ်တကျကျွန်တော်ပုဂ္ဂိုလ်ရေးဆိုင်ရာဖြုတ်လဲတယ်ဘာဖြစ်လို့ပုဂ္ဂိုလ်ရေးဆိုင်ရာယုံကြည်မှုတွေလူထုထောက်ခံမှုတွေကျဆင်းလာတဲ့ခါကျရင်ရမုံငွေတွေကျဆင်းလာမယ်ဟောရမုံငွေတွေကျဆင်းလာတဲ့ခါကျရင်တရင်တစ်ဖွဲ့စုဖွဲ့မှုပြင်ဆင်မှုတည်ဆောက်မှုအားတွေနှဲဝါမယ်ခုနပြောတဲ့အချက်ကလေးကတိတိလေးပဲလीတိလားကျွန်တော်ရဲ့ပုဂ္ဂိုလ်ရေးထိခိုက်အောင်လို့ကျွန်တော်ရဲ့တော်လန်ရေးပေါ်ထားတဲ့ဂုံတိခါတွေတစ္ဆာတရားတွေကျဆင်းအောင်လို့ तू ကပုဂ္ဂိုလ်ရေးဆိုင်ရာထိုးနှက်ချက်တွေလုပ်လိုက်တယ်ဒါလေးကကြည့်ရင်တာမန်လို့ထင်ရပေမဲ့ဒီလိုမျိုးထိုးနှက်ခံရတဲ့အခါမှာကျွန်တော်လူထုယုံကြည်မှုလူထုထောက်ခံမှုကြဆင်းလာတာနဲ့အမျှရမုံငွေရရှိမှုကြဆင်းလာမယ်ရမုံငွေရရှိမှုကြဆင်းလာတာနဲ့အမျှကျွန်တော်တရင်တပ်ဖွဲ့ကိုပြင်ဆင်တည်ဆောက်မှုအခမ်းခံနာတွေရောကြလာမယ်အဲ့ဒီကနေမှတဆင့်နောက်ဆုံးလူထုထောက်ခံမှုလုံးဝမရှိတော့ရင်ဆိုရင်တရင်တပ်ဖွဲ့ဆိုတာလုံးဝမရှိတော့ဘဲနဲ့တိုက်ခိုက်မှုဆိုတာလည်းလုံးဝရှိတော့မှာမဟုတ်တော့ဟုတ်တယ်လေကျွန်တော်တို့ကရမုံငွေနဲ့လဲပတ်နေရတာအဲ့တော့ရမုံငွေရရှိမှုဆိုတာဒီတရင်တပ်ဖွဲ့မှရှိတဲ့ခေါင်းဆောင်တစ်ယောက်ရဲ့ဇာရိတအောင်ဝရိတအောင်နဲ့အများကြီးဆိုင်တယ်ဒီဟာကိုညှိုးနှွမ်းအောင်စစ်ကောင်စီဘက်ကတိုက်ခိုက်တဲ့အခါမှာကိုယ့်ရဲ့တော်လှန်ရေးအင်အားစုလို့ပြောတဲ့လူတွေကပါဝိုင်းဝန်းတိုက်ခိုက်တဲ့အခါကျရင်ဘာဖြစ်မလဲ။တရင်တပ်ဖွဲ့တွေတိစောက်မှုတွေရော့ကြလာမယ်။တိစောက်မှုရော့ကြလာတဲ့အခါမှာတိုက်ခိုက်မှုတွေရော့ကြမယ်။အဲ့တော့စစ်ကောင်စီကအလွယ်တကူပဲကျွန်တော်တို့ကိုချေမုန်းသွားမှာပေါ့။အဲ့ဒီလိုမျိုးသဘောတရားတွေရှိတယ်ပေါ့။အဲ့ဒါတွေကအနှုတ်လက္ခဏာဆောင်းတာပေါ့ဗျာ။တရားတယောက်ကိုယ်ရင်ခိုးတယ်အမှန်တိုင်းထုတ်ဖို့ပြောပြ။ဟိုမှာကိုဇွဲကပတ်စံဘလောက်ဒိန်လဲွားတယ်လူလူရှိရ။ဟုတ်တယ်ဆိုရင်အချက်လက်နဲ့ထောက်ပြ။ဟိုကျွန်တော်တို့ကဟိုပေါ့လို့ပဲစားအလဲမဟုတ်ဘူးလေ။အစိုးရအောက်မှာတာဝန်ထမ်းဆောင်နေတာ။ကျွန်တော်တို့မှာဗန်နာရေးရှိတယ်စည်ရင်းစည်ရှိတယ်ကျွန်တော်တို့ရဲ့အပေါ်မှာလည်းအဲဒီလောက်ရေးဗန်နာရေးရှိတယ်စည်ရင်းစည်ရှိတယ်ဒီလိုမျိုးတွေလိန်လေလှဲ့သားနေတယ်ဆိုသူတို့ကနေပြီးတော့မှစစ်စေးအေးယူတာပဲလှုပ်လို့ရတာပဲအဲ့တော့ကိုဆွဲကပြည်သူလူထုရှိရာပတ်စံတွေလိန်နေညာတယ်ထွက်ပြေးတယ်ပါညာဆိုရင်ရှင်းရှင်းလေးပဲဗျာအန်ယူဂျီရှိတယ်လေဗျာဟုတ်လားအစိုးရရှိတယ်အစိုးရမှာခင်ဗျားတို့လင့်နေပေ့နေတယ်တိမှာပါသွားတိုင်လို့ရတယ်သွားတိုင်ကြပါဒီလိုရှောက်ပေါက်လို့ပဲစားပြောနေမယ်ဆိုသွားတိုင်ပါအေးတရင်တစ်ဖွဲ့တချို့ကညီကိုတွေလည်းအဲ့လိုပဲမင်းတို့ထင်တဲ့အကြောင်းအရာတွေရှိတယ်ဆိုရင်လည်းဟုတ်လားစစ်ကိုကဲရေးရှိတယ်ကွာစစ်ကိုကဲရေးမှာတိုင်ပေါ့ကွာဒီလိုလျှောက်မစင်ကြမှာလျှောက်ပြောနေတာတွေကဘောင်လဲမဝင်တို့မဟုတ်ကို့လာပြောတို့မဟုတ်တိုင်ပေါ့ဒီလိုလုပ်လို့ရတာပေါ့ငါလာဆိုရင်တော့တိုင်ရင်တရင်တပ်ဖွဲ့တွေကငွေလိန်တဲ့ကောင်ပြီးကြည့်မစင်ကြရလဲသွားပြောမှာပြီးရင်လည်းတိုင်မှာဖတ်ပြီးရင်လည်းအစိုးရဖမ်းဆိုရင်လိုက်တော့ဖမ်းပြီးလို့မှာတကယ်ဖမ်းပြီးအဲ့လိုလုပ်မှာတကယ်လုပ်အဲ့ဒီလိုသဘောတရားတွေရှိတာပေါ့ဒါတွေကတော့ဟိုအလာဘာတလာဘာပြောပြတာပေါ့နော်အကျိုးမဖြစ်ထုံးဆိုတဲ့အကြောင်းအရာတွေပြောပြတာအဲ့တော့ကျွန်တော်တို့ကအားရင်အားသလိုsocial media ကလည်းတိုက်မယ်ကျွန်တော် live တွေမလွှင့်ပဲနဲ့အကြိုက်ငုတ်ပြီးနေတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ခုနပြောသလိုပေါ့ social media ကနေပြီးတော့ကျွန်တော်တို့ကရန်သူကိုခြေပါတဲ့တုတ်ပြန်ချက်တွေပေးတဲ့အခါမှာအာဒီကောင် live ပဲလွှင့်နေရလားစစ်မတိုက်ဘူးလားဘာညာကိုယ့်ရဲ့တရင်တဖွဲ့တွေကပါကိုယ့်ကိုပြောလာတဲ့ခါကျတော့ကျွန်တော်တို့လည်းလူငယ်ပဲရန်မုံငွေလိုလို့သာ live လွှင့်ရတာအားနေလို့ live ပြောနေတဲ့ကောင်တွေမဟုတ်ဘူးအဲ့ရတော့ဘယ်လိုရှက်တာပေါ့ရှက်တော့ကိုကလည်း live မလွှင့်ဖြစ်တော့ဘူးရန်မုံငွေလည်းတိတ်မရှာဖြစ်တော့ဘူးဆိုတော့ပြီးခဲ့တဲ့6လခွဲမြို့ထဲမှာနေခဲ့တဲ့တိုက်ပွဲတွင်းမှာဘက်အကျွေး20ကျော်သိန်း20ကျော်နော်ဘက်အကျွေးသိန်း20ကျော်တင်သွားတယ်ဒါကိုယုံကြည်ပြီးတော့မှလက်နက်ခဲရင်ပေးတဲ့သူတွေရှိမှာပေါ့ဗက်အကျွေး30ကျော်တင်သွားတယ်ဆိုတော့ကျွန်တော်တို့ကရောင်းစားခံရတာအဲ့တော့ဒီကောင်နာမည်ကြီးကျင်လာတာနာမည်ကြီးတော့ဘာလုပ်လို့ရလဲနာမည်ကြီးတော့ရွာထဲသွားရင်ကားပေါ်ကဆင်းလို့မရဘူးပေါ့ဗျာဘာဖြစ်လို့လဲဆိုတော့ကိုဒီကိုရောက်နေတယ်ဆိုတာကိုသိလို့ရှင်သတင်းပေးနေတွေ့လို့ရှင်15မိနစ်မိနစ်20အတွင်းလင်းရင်ရောက်နိုင်တယ်လက်နက်ကြီးလည်းမိနိုင်တယ်အဲ့တော့ကိုထိခိုက်သွားတယ်ဆိုတာထက်ကိုသွားလိုက်တဲ့ရွာထိခိုက်သွားမှာစိုးတဲ့အတွက်ကြောင့်မို့ကိုအလိုက်သိမှုနဲ့ကိုကျွန်တော်တို့ဟိုရွာထဲသွားရင်တော့အောက်ဒီပါတယ်မစင်ကြွားရတယ်တော့လေတိုင်းပါမရှိဘူးစကားပြောရတာဆိုလို့ခုရဲဘော်တွေနဲ့ပြောရတာလွှဲရင်တစိမ့်နေနဲ့ဆိုပြောတော့မပြောရအောင်သိလားကျွန်တော်မျက်နှာကိုအပြင်မှာမြင်ဘူးတဲ့သူတော့ရှားတယ်အဒီလိုသဘောတရားလေးတွေရှိတာပေါ့အဲ့နာမည်ကြီးတော့ဘာဖြစ်နာမည်ကြီးတော့ဘယ်မှလျှောက်သွားလို့မရအောင်ပေါ့လပိဆိုင်နဲ့ထိုင်လို့မရအောင်ဘီယာဆိုင်နဲ့ထိုင်လို့မရအောင်သိလားဘာဖြစ်လို့ဆိုပုံဝင်ချင်းကိုအားနာရတာပေါ့ဘာမှကျွန်တော်တို့အကျိုးများမရှိဘူးလူငယ်တယောက်ရဲ့လွတ်လပ်မှုတွေဆုံးရှုံးရတာပေါ့တကယ်လို့ဒဏ်ရာရရင်တော့ကုသတဲ့နေရာရှားပါတာပေါ့ဒါမှမဟုတ်အဲ့ဒါလေးတော့ကျွန်တော်ထူးခရူးမဆိုင်ပါဘူးသူတော့ပုံဝင်ချင်းထိခိုက်မှာပဲခရူးဆိုင်တယ်ကျွန်တော်တွေကတော့ဟုတ်ပြီမဆိုင်ဘူးအဲဒီလိုမျိုးတွေကြောက်နာမည်ကြီးတာတွေမကြီးတာတွေတော့ကျွန်တော်ဘာမှမင်းသားလုံနေရလဲမဟုတ်ဘူးဗျာတိတာအဲ့တော့ဘီယူဘီယူမဆိုင်ဘူးဗျာတိအပြောပြတာပါအဲ့ဆိုရင်ကျွန်တော်တို့သူများမကောင်းကြောင်းကုကောင်းကြောင်းတွေလည်းထိုက်တင်သလောက်ပြောပြီးပြီဆိုတော့ကျွန်တော်တို့ရန်ပုံငွေအခုကောက်ခံနေတာဖြစ်တယ်အဲဒီနေ့ကစနေနေ့ဟုတ်နေ့စနေနေ့အဲဒီနေ့ကစနေရက်ဟုတ်ဒီနေ့ကနေနော်ဟုတ်တယ်နေ့စနေရက်အဲ့လိုပဲဗျာ
ီနေ့ကတော့တနင်္ဂနွေနေ့ဖြစ်တယ်12ရက်နေ့နော်12ရက်နေ့ဖြစ်တယ်12ရက်2024မေ12ရက်2024နော်မေစနေ2024ပါခင်ဗျာအဲ့တော့ကျွန်တော်တို့ဒီရံပုံငွေရှာမယ်ဗျာနော်ပြီးရင်နောက်တစ်ခုကလည်းကျွန်တော်ပြောမယ်ကျွန်တော် Facebook ပေါ်မှာစစ်တိုက်တဲ့ဟာတွေ uniform တကားကားနဲ့တင်ရင်လေအားဒီကောင်ဆောင်းလန်းကြွားတယ်ဟာပြောကြအော်ရင်ကကြွားသလိုများဖြစ်လားမသိဘူးသူတို့မျက်စိနှောက်လားမသိဘူးအလိုက်တိပေးမှဆိုတော့ဟီဟာပရိပဒါတွေတင်းတော့လေအဲဒီကောင်ဟီဟာပရိပဒါပဲစစ်မတိုက်ဘူးလားလုံးကြပြန်အောင်ကိုစိုးကြီးဒါတော့လွတ်သွားပါတော့နော်ကျွန်တော်အဲ့ဒါတွေကို view site နေတာတော့မဟုတ်ဘူးပေါ့ဆိုပြောရမယ်ကျွန်တော်ပုံဝင်ခြင်းနဲ့ရောကျွန်တော်တော်လည်းစစ်ကြောင်းမတူတဲ့ညီကိုတွေနဲ့ရောအားလုံးနဲ့ရောကျွန်တော်တင်းတင်းမြတ်တာခြင်းနဲ့အတူတကွလက်တွဲလှုပ်ဆောင်ခြင်းနဲ့စိတ်ရှိတယ်အဲ့ဒါကြောင့်မို့ဟောငါဘာများနေထိုင်မတက်လို့လဲဆိုတဲ့အပေါ်မှာကိုညီကိုတွေနဲ့ခင်ချင်းမင်းချင်းတင်းတင်းမြတ်တာချင်းလို့ပြုပြင်ပေးတာပေါ့အဲဒီဒီလောက်ပါပဲကျွန်တော်တော့ view site နေလို့တော့မဟုတ်ဘူးပေါ့နော်ဒါကတော့ကိုဇွဲပြောသွားတဲ့ video file ပဲဖြစ်ပါတယ်နော်ကိုဇွဲ like ကတော့ share ပေါ့နော်တချင်းလည်းဆိုသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တချင်းကိုတသက်ဖြတ်ပြီးတော့တင်ပြထားပါမယ်နော်အဲ့တော့ကိုဇွဲရဲ့ဒီခန်းစားချက်လေးတွေရဲ့သူ့ရဲ့အနေထားလေးတွေပေါ့နော်စစ်ကောင်စီကသူ့ကိုဝါရဖြတ်ပြီးပေါ့နော်ဒီလိုတိုက်ခိုက်နေတာပေါ့နော်အဲ့တော့တချို့တွေကလည်းထင်အောင်ထင်မှားနေဖြစ်ကြရှိတယ်ပေါ့နော်အဲ့အတွက်သူ like လွတ်မြောက်မှာရှင်းပြထားတာဖြစ်ပါတယ်နော်โอเคအစားဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်တရေတော့လည်းကျွန်တော်ပြန်တွေ့ကြမှာနော်